ဒီနေ့တို့သဘောဝပ္ပုရိအခန်းလေးကကဘာကုမ္မီဇရမြအခန်းကိုလေ့လာဆွေးနွေးကြည့်အောင်ကဘာကုမ္မီဇရမြအခန်းမှာတို့နှစ်ပိုင်းခွဲပြီးလေ့လာကြမယ်နံပါတ်၁ဒီကကုမ္မီဇရမြနဲ့နံပါတ်၂တာမန်ကုမ္မီဇရမြဆိုပြီးတို့နှစ်ပိုင်းခွဲပြီးလေ့လာကြပါမယ်အဲ့ဒါလေးကိုတစ်ချက်တော့ပြန်ပြောကြည့်ပါဦး ဟုတ်ပြီနှစ်ပိုင်းခွဲပြီးလေ့လာမှာလို့ပြောထားတဲ့အတွက်ကြောင့်ပထမတစ်ပိုင်းဖြစ်တဲ့အဓိကကုမ္မီဇံမြားကိုရင်ဆုံးလေ့လာကြမယ်တိုက်ကြီးတွေနဲ့သမုဒ္ဒရာဇံဝန်ကြီးတွေကိုအဓိကကုမ္မီဇံမြားလို့ခေါ်ပါတယ်တစ်ခေါက်တော့ပြန်ဆိုပြပြီးလို့ရမလားမသိဘူးတိုက်ကြီးများနဲ့သမုဒ္ဒရာဇံဝန်ကြီးများလို့ဆိုတဲ့အတွက်ကြောင့်အခုတိုက်ကြီးများဆိုတာကိုစတင်လေ့လာကြမယ် တိုက်ကြီးများနဲ့ဂျိုင်ဝမ်ဂျိုင်ဝမ်စာရာတွေကိုတာမန်ကုမ္မီဇရာတွေလို့ခေါ်တယ်တိုက်ကြီးတွေဟာကမ္ဘာပေါ်ယံမှာမြင့်တက်နေတဲ့အပိုင်းဖြစ်ပြီးတော့စီအယ်ကြောက်တွေနဲ့ဖွဲ့စည်းထားတယ်လို့ဆိုပါတယ်ဆက်ပြီးတော့သမုဒ္ဒရာဂျိုင်ဝမ်ကြီးတွေစီကိုတွားကြရအောင်သမုဒ္ဒရာဂျိုင်ဝမ်ကြီးတွေဟာနိမ့်ကျချိုက်ဝင်နေတဲ့အပိုင်းဖြစ်ပြီးတော့စီမာကြောက်တွေနဲ့ဖွဲ့စည်းထ
mien jai wan jao di le chi de lu so da ba tai ji ne tamou ya ji de chang le la pi lo tai ji ben ne tai chi de so da wo le ti ya lo pyo ji ba wo tai ji ben ne tai chi ba ya sia te a sha dai ne africa dai tong myo america dai le taung america dai nga anadika dai 6 europa dai 9 australia dai lo ba sia ho ba le a ri tai ji de go sia ga မှန်လို့လွယ်အောင်အတူကောင်းတဲ့တာကြီးတွေရဲ့အစဉ်လိုက်ကိုအာရှအာဖရီမြောက်တောင်ရီအန်တာဥရောအော့တိုက်ရောဆိုပြီးအတူကောင်းမှတ်ထားပါတယ်လိုအပ်မယ်ဆိုရင်အဲ့ဒီတူပေါင်းလေးကိုလည်းမှတ်ထားပြီးကြက်ထားလို့ရပါတယ်တာကြီးတွေပြီးသွားရင်သမုတ်တရားကြီးဒီကိုဆက်သွားပါမယ်သမုတ်တရားကြီးဘယ်နှစင်းရှိလဲမသိဘူးတင်းပစိဝိတ်သမုတ်တရားနေအတလန်နဲ့သမုတ်တရားသုံးအိန္ဒိယသမုတ်တရားလေးအာသစ်သမုတ်တရားဖြစ်ပါရဲ့ဆရာဟုတ်ပါတယ်အဲ့ဒီသမုတ်တရားကြီး၄စင်းကိုလည်းဆရာကအတူကောင်းအနေနဲ့ပစီအတ္တအိန္ဒိယအာတိတ်သမုတ်တရားဆိုပြီးဆရာတို့ကောက်မှတ်ထားပါလေအဲဒါဆိုရင်အဓိကဂုံမြေတံများခန့်သင်္ကန်းသာကတော့ပြီးသွားပြီကြံသေးတယ်တမန်ဂုံမြေတံများကိုဆက်အောင်တိုက်ကြီးတွေရဲ့အစိတ်ပိုင်းများမြင့်တက်ခြင်းနေကြခြင်းပင်လေရေမျက်နှာပြင်မြင့်တက်ခြင်းနေကြခြင်းတိုက်ကြီးများဖေးရွေရှားခြင်းရေခဲရေလေတို့တိုက်စားသေဆောင်ပို့ချခြင်းရာသီဥတုပြုပြင်ပြောင်းလဲခြင်းတွေကြောင့်တမန်ဂုံမြေတံများဟာအဖြစ်ဖြစ်ပျောက်ွယ်ပြီးတော့တချို့ဖြစ်ပေါ်နေတယ်လို့ဆိုပါတယ်။တာကြီးရေနေကြရနေကြရဆိုတာဘာကိုပြောရလဲဆရာ။ဟုတ်ပါပြီ။ပြောပြပါမယ်။တချို့ကြောက်လာတွေဟာတွန့်တက်လာပြီးတွားတွန့်တောင်တန်းကြီးတွေဖြစ်လာတယ်။တချို့ဟာပြက်ရွေ့ပြီးတော့ကြောက်ကြီးတွေဖြစ်လာတာကိုဆိုလိုတယ်။တချို့ကုန်းပြေတဲ့များဟာကြောက်လာတွန့်မှုနဲ့ပြက်ရွေ့မှုကြောင့်ဖြစ်ပေါ်လာတတ်တယ်။ဥပမာကြောက်လာများတွန့်မှုကြောင့်တွားတွန့်တောင်တန်းကြီးတွေဖြစ်လာပြီးတော့ကြောက်လာတွေပြည့်ရွေးမှုကြောင့်ဇောင်းနှျောတွေဖြစ်လာတယ်လို့ဆိုပါတယ်။တချို့ကြတော့လည်းတိုက်စားမှုကြောင့်ဖြစ်ပေါ်လာတယ်လို့ဆိုထားပြန်ပါတယ်။တိုက်စားမှုကြောင့်ဖြစ်တယ်ဆိုတာဘာလို့ဆိုရလဲဆရာ။တိုက်စားမှုဖြစ်ပေါ်တယ်ဆိုတာမြေကြီးတိုက်စားမှုကြောင့်လို့တချို့ဒေသတွေမှာဘူးပုံသဏ္ဍာန်၊ဂျန်ဝမ်းကြီးတွေဖြစ်ပေါ်ပြီးတော့ရေခဲမြစ်တိုက်စားမှုကြောင့်ယူပုံသဏ္ဍာန်၊ဂျန်ဝမ်းတွေဖြစ်ပေါ်လာတယ်လို့ဆိုပါတယ်။ခုတကကြောက်တွေပြုံးနေတဲ့အကြောင်းကိုဆက်ကြမယ်။ပြုံးနေရဆိုတာဘာလို့ပြောရလဲဆရာ။ပြုံးနေတယ်ဆိုတာမင်းတို့နားလည်အောင်ပြောရရင်တော့ပျက်စီးပြောက်ွယ်သွားတာကိုဆိုလိုတာပါဒါဆိုရင်ရှင်းဆက်ပြီးတော့သွားပါမယ်ကြောင်များဟာရုပ်ခြေပြက်ခြင်းနဲ့ဓာတ်ခြေပြက်ခြင်းတွေကြောင့်ပြုံးနေမှုတွေဖြစ်ပေါ်တယ်လို့ဆိုထားပါတယ်ထုံးကြောက်တရားဆိုရင်ကာဗွန်ဒိုင်အောက်ဆိုက်ပါတဲ့ရေမှာပျော်ဝင်နေတဲ့အတွက်ကြောင့်ထုံးကြောက်ဒေသတွေမှာဆိုရင်မြူပေါက်တွေနှိုင်းကူတွေကြောက်တွေနဲ့အိုင်တွေဖြစ်ပေါ်တာကိုတွေ့ရှိရမှာဖြစ်ပါတယ်ထန်ဆန်းကူနဲ့မြင်းပတိကူလို့ပေါ့နော်ဆရာအေးဟုတ်တယ်ပြင်းပြင်းနဲ့မှာဆိုရင်စရံကူတို့ပြင်းကြီးတော်ကူတို့ဆိုတာလေအဲ့ဒီထုံးကြောက်တွေကြောင့်ဖြစ်ပေါ်လာတာနောက်တစ်ခုကမြေချောင်းရေခဲမြစ်စားရတဲ့တယ်ဆောင်မှုကြောင့်လည်းနေပိုးချောင်းမှုကြောင့်လည်းဖြစ်ပေါ်လာတဲ့တဲလို့ဆိုတယ်ဥပမာမြေဝကျုံးမော်တွေမှာဖြစ်ပေါ်မှုဖြစ်စဉ်တွေနဲ့ရေခဲမြစ်အစုံတွေမှာကြောက်စုတန်းဖြစ်ပေါ်မှုအခြေအနေတွေကိုပြောတာဖြစ်တယ်အချို့ကုန်းမြေတံတွေကြတော့ရေလေတိုက်ဆောင်မှုကြောင့်ဖြစ်ပေါ်လာတယ်တဲကနာတွေမှာတိုက်လေတွေကြောင့်အဲ့ဒီတိုက်လေရဲ့ပို့ဆောင်မှုကြောင့်မလို့တဲကုန်တွေဖြစ်ပေါ်လာတတ်တယ်အဲ့ဒီတဲကုန်တွေရဲ့ပုံတံဟာဆိုလို့ရှင်တိုက်တဲ့လေတိုက်နှုတ်မော်မှာမူတည်ပြီးတော့ပုံတံကွဲပြားခြားနာတာကိုတွေ့ရမှာဖြစ်တယ်။တချို့ကုန်းမြေတံများကြတော့
เจ้าเยบุญญาถั่วจีนมีรองโลชาณีจีนโลจองผิดบ่ล่ะเลยรู้สู้เลยมีรองนี่ญาฉ่อกุญญาฉ่อลอญาเจ้าหน่ําญาญาอะดิณีดิเนี่ยผิดบ่ล่ะเลยรู้ပြောပါတယ်ဟုတ်ပါတော့ဟာလို့ပြောလာဆရာအေးဟုတ်တယ်အဲ့လိုဆိုရင်တို့တွေတွေဆွေးနွေးကြရတဲ့ကဘာကုမ္ပဏီဇာတ်များခန့်မှာအဓိကကုမ္ပဏီဇာတ်များဖြစ်ပေါ်တည်ရှိမှုအခြေအနေတွေတာမန်ကုမ္ပဏီဇာတ်တွေရဲ့ပြောက်ွယ်ပျက်စီးမှုနဲ့အသိဖြစ်ပေ
ရန်နာလိုက်ပါမယ်အားလုံးမင်္ဂလာပါမင်္ဂလာပါဆရာကျေးဇူးပါတယ်ဆရာမာကျောင်းသာဒီနာရေးကြမှာရင်း